Ukraine လေယာဉ်မှုတွေကို American Arizona ပြည်နယ်မှာ F-16 တပ်လေယာဉ်နဲ့လေ့ကျင့်ပေးမယ်လို့ American ကပြောပါတယ်။ American ပြည်တော်စု Arizona ပြည်နယ်မှာ F-16 လေယာဉ်တွေနဲ့ Ukraine လေယာဉ်မှုတွေကိုအခုဆောင်းဥပောက်မှာစတင်လေ့ကျင့်သင်ကြားပေးသွားမယ်လို့ American Pentagon စစ်ဌာနချုပ်ကကြားသားပလေးနေကပြောပါတယ်။လေ့ကျင့်မှုကိုတက်ဆက်ပြည်နယ်နေရှိမော်ရစ်မျိုးသားလေတက်စကန်မှာအောက်တိုဘာလမှာစတင်မယ်လို့ပင်တဂွန်စစ်ဌာနချုပ်မှသတင်းနဲ့ပြန်ကြားအရာရှိဗိုလ်ချုပ်ကြီးပက်ထရစ်ရိုက်တာကပြောပါတယ်။အဒီတင်တဲ့မှာယူကရိန်းပြုပြင်ထင်းသိမ်းရေးဝန်ထမ်းဒေါဇင်နဲ့ချီပြီးအ ਨੇ စုံလေယာဉ်မှုအများအပြားပေါ်ဝင်မှာဖြစ်ကစတင်ဘာလမှာတက်ဆက်မှာရှိတဲ့တခြားခြေဆိုင်စခန်းတစ်ခုမှာအင်္ဂလိပ်ဘာသာစကားသင်တန်းပထမဆုံးတက်ရောက်ရမှာဖြစ်ပေမယ့်သင်တန်းသားအရေးအတွက်တိကျကိုမတတ်မှတ်ရသေးဘူးလို့ပြောပါတယ်။ယူကရိန်းကိုထောက်ပံ့မှုအတွက်ကျွန်တော်တို့တက်နိုင်သမျှအကူအညီပေးကြပါတယ်လို့ဗိုလ်ချုပ်ပက်ထရစ်ရိုက်တာကပင်တဂွန်မှာသတင်းတောက်တွေကိုပြောပါတယ်။၎င်းတို့ရဲ့နိုင်ငံ၏အစီအတွင်းလိုအပ်ချက်တွေကိုဖြည့်ဆည်းနိုင်ဖို့အတွက်လေ့ကျင့်မှုနှေးကွင်းလွတ်နယ်လို့ယူကရိန်းရာရှိတွေရဲ့တန်ကြားချက်ပေါ်ထွက်လာပြီးမှအမေရိကန်ရဲ့အဲ့ဒီကြေညာချက်ထွက်ပေါ်လာတာဖြစ်ပါတယ်။ယူကရိန်းအနေနဲ့ရုရှားရဲ့တိုက်ခိုက်မှုကိုထိန်းချုပ်နိုင်ဖို့ကလေကြောင်းစွမ်းအားပုံမှုလိုအပ်ကြောင်းသမ္မတဇီလန်စကီးကပြောပါတယ်။ခုတွင်ပတ်မှာယူကရိန်းလေယာဉ်မှုရှိဦးဟာဒိမတ်မှာ F-16 တပ်လေယာဉ်တွေကိုစတင်လေ့ကျင့်ခဲ့ပါတယ်။ယူကရိန်းရော F-16 တပ်လေယာဉ်19စင်းထောက်ပံ့မှုစီစဉ်ထားတယ်လို့ဒိမတ်တာဝန်ရှိသူတွေကပြောပါတယ်။ဒိမတ်တွေမကပိုလန်နဲ့ဒက်ချ်တို့ကလည်းယူကရိန်းကိုတိုက်လေယာဉ်တွေထောက်ပံ့ဖို့အတွက်ဂရီးပြုထားတာဖြစ်ပါတယ်။ဒါပေမဲ့ယူကရိန်းအနေနဲ့အဲ့ဒီတိုက်လေယာဉ်တွေကိုမောင်းနှင်နိုင်ဖို့အတွက်ယူကရိန်းလေယာဉ်မှုတွေကအနည်းဆုံး6လကနေ9လကြာလောက်လေ့ကျင့်ဖို့လိုအပ်နေတာလည်းဖြစ်ပါတယ်ဒီလိုလေ့ကျင့်ဖို့လိုအပ်နေတဲ့ချိန်တွင်းမှာဘလို့တွေဆက်ဖြစ်မလဲဆိုတော့ကတော့မပြောတတ်ပါဘူးယူကရိန်းအနေနဲ့ F-16 တပ်လေယာဉ်အနည်းဆုံးအဆင့်60လောက်ရနိုင်တယ်လို့နိုင်ငံတကာသတင်းတွေကတော့ဖော်ပြနေပါတယ်